ကခုလိုမျိုး special guest အနေနဲ့ဖိတ်ကြပေးတဲ့အတွက်ဒီဆိုင်ပို့ပြီးတော့အရင်ကထက်အဆောက်အအုံများစွာအောင်မြင်ပါစေလို့ဆုတောင်းပေးပါတယ်ဒီ fashion ကတော့တည့်ရတိုင်းပဲအရင်ချုပ်နေကြလေအဲစုမိပဲချုပ်ပေးတာပါသူနဲ့တိုင်ပင်ပြီးတော့ဝတ်ထားတာပါပြီးတော့ဒါ copy မဟုတ်လောက own creation ဖြစ်ပါတယ်အဲဒီ fashion ကတော့လေအချိန်သိပ်မရလို့လေဝန်ဆန်ပြီးတော့ဒီရက်ပိုင်းလေအလုံးနည်းနည်းရှုံနေတော့အဲ့နဲ့သူ့ကိုကြည့်ချက်ပြီးတော့ချုပ်ထားလိုက်လို့ပြီးတော့ခန္ဓာကိုယ် cuff လဲပေါ်တဲ့ဟာလေးချုပ်ထားလိုက်ဆိုတော့သူချုပ်ပေးထားတာပေါ့ဒီစာကြည့်လိုက်တဲ့အခါမှာ no bra เนาะ no bra ဟုတ်တယ်ဟုတ်တယ်ဒါပဲဘာမှမမြင်ရဘူးလေအဓိကအားဒါပဲပေါ့အန် confidence ရှိပါတယ်ဘာလို့လဲဆိုတော့ဒီနေ့ကအရှည်လေးဆိုတော့လေဝတ်ဆောင်အရှည်လေးဆိုတော့ပြီးတော့အဖြူအောင်လေးလည်းဖြစ်နေတဲ့အတွက်ကြောင့်မလို့ကြိုက်ပါတယ်ကြိုက်လို့ဝတ်ခဲ့ရပါတော့နော်သတိတော်ထားရတာပေါ့နော်ဘာလို့လဲဆိုတော့သူ့ပွဲနဲ့သူဝတ်ရတာပေါ့အဲ့ဟိုဒူးနေရာလူတော်နေရာတော့ပေါ့နော်ဖျားသွားရင်လည်းညမဝတ်ဆောင်လေးဝတ်ရသလိုဒီလိုမျိုးပွဲကြတော့လေ evening gown ပေါ့နော် evening gown မှာအများပြည်သူတွေမှာမျက်စိမရရအောင်ဝတ်ဆင်ရတာပေါ့ဟုတ်အဲ့တော့ copy ဝတ်တယ်လို့ပြောခံမှာဆိုလို့ဥမာတိုက်ဆိုင်သွားရင်တော့ပြောခံရမှာလေအဲ့ကြောင့်လုံးဝပြည့်စံပေါ့နော်ဟို own creation လေးလုပ်ပေးပါလို့တော့ပြောထားတာပေါ့အဲ့ဒါဒီဇိုင်နာလည်းချုပ်ပေးထားတာပါအဲ့နိုင်ငံခြားမီဒီယာတွေကတော့လေ Instagram မှာတော့လေသူတို့ကတော့ use သုံးသွားတာပေါ့နော်အခုလို့ဆိုမိုးသက်ရဲ့ဟာအဲ့ဒီစာမကိစ္စကိုပို့ပြီးတော့လူတွေကပိုစိတ်ဝင်စားသွားကြအဲ့ international media တွေကဒီဘယ်လိုပြောရမလဲ political issue ပါတဲ့ဒီဆရာဝန် license ဆိုတာအဓိကစိတ်ဝင်စားလို့အဲ့နဲ့ဆက်ဆက်ပြီးတော့တင်တာဖြစ်သွားတာပေါ့နော်အဲ့ဘာလို့ပြောလဲကိုယ့်အတွက်ကောင်းမှုဖြစ်လာရဲ့လို့ပဲယူဆလိုက်ပါတယ်ဟုတ်အမှန်အခုဒီလေအဲ့ MMC ကိုမသွားရသေးဘူးဘာလို့လဲဆိုဆရာကြီးတွေကိုမျက်နှာမပြရဲလို့အဲ့တော့ကိုလုတ်ခဲ့တဲ့ဟာတွေကြောင့်လေအဲ့လိုမျိုးမျက်နှာမပြရဲလို့မသွားသေးဘူးပေါ့နော်ဆရာကြီးတွေအားနာလို့အဲ့ဒါကြောင့်ဘာလို့ဆိုအချိန်ကသက်က2လအတွင်းလာပြီးတော့အယူခံဝင်နိုင်တယ်လို့ပြောရဲပေါ့နော်ဒါပေမဲ့โอ้อะล่ะนล่ะဆိုတော့ခုလောလောဆယ်အချိန်ရသေးပေါ့အဲ့တော့နောက်နောက်တော့တွားပြီးတော့ဆရာဝင်စိတ်ကောက်ရှိကိုတွားပြီးတော့ပေါ့နော်အဲရှောက်ထားပို့တော့ရှိတယ်ပေါ့ဟုတ်ဟိုအဲ့ဒါကြတော့ငွေကြေးညိုက်ပေးတာပါဘာမှမဟုတ်သူအဲ့လိုပြောလေးအဲ့ဒါလည်းအဲ့နိုင်ငံသားအဲ့ Instagram model တွေရိုက်တာကိုလေနည်းနည်း reference ယူပြီးတော့ရိုက်ထားတာပေါ့နော်သူတို့ရိုက်တာလေးအရင်သဘောကျလို့လေအဲ့ကြောင့်အဲ့လိုရိုက်ကြည့်လိုက်တာပေါ့အဲ့ဘာပြောလဲအရင်အထက်တော့အားရှိသွားတာပေါ့နော်အဲ့တော့ဆက်ပြီးတော့အနုပညာလို့တွေဆက်လုပ်ဖို့လဲအင်အားတစ်ခုရသွားတာပေါ့နောက်ပိုင်းကျရင်မိုးစံကပရိသတ်ကိုငကိုရက်ပြောပြီးသားမိုးစံငွေလုံးဝမမှတ်ဘူးပတ်စံလည်းမမှတ်ဘူးအဲ့ကြောင့်လည်းငငယ်လေးကလေးအခုချိန်အထိဟောကွာပြည့်ပြည့်စုံစုံနေရတယ်ဘာလို့လဲငွေနောက်ကိုသိမ့်မလိုက်ချင်အဲ့ကြောင့်လည်းအနုပညာကိုတီးတန့်ပေါ့နော်ငွေကြေးမပါတဲ့အနုပညာတီးတန့်ကိုဖန်တီးချင်တယ်ပေါ့နော်အဲ့လိုမျိုးလေတော့အိုင်ဒီယာတွေရှိပါတယ်အဲ့ဒါကြောင့်လည်းပါမှာပေါ့ဘာလို့လဲဆိုတော့မိုးစံကလောကမှာငွေကအရာအလုံးလုံးဝမဖြစ်နိုင်ဘူးအဲ့ဒါတော့သိကြတယ်လူတွေကပြောတော်တော်များများဖြစ်နိုင်တယ်ဆိုတာမှန်တယ်ဒါပေမဲ့အရာအလုံးကိုလုံးဝမဖြစ်နိုင်ဘူးလိုက်ငွေကြောင့်ငွေနဲ့လုံးယူလို့မရတဲ့အရာအများကြီးရှိတယ်အဲ့ဒါကြောင့်မလို့မိုးစံကအဓိကပြည့် spiritual ပေါ့နော် material girls လုံးဝမဟုတ်ဘူး spiritual ကိုသိချာပြီးတော့ကောင်းကောင်းမွန်မွန်စိတ်ထားလေးကောင်းကောင်းထားပြီးတော့ပရိသတ်ကိုအကောင်းဆုံးပေးဆက်သွားချင်ပါတယ်ဟုတ်ဟောပါတော့ငွေစံကတော့အကောင်းဆုံးလေးအဲ fan တွေကိုကြိုက်အောင်အကောင်းဆုံးဓာတ်ပုံလေးဗီဒီယိုလေးတွေဆက်ပြီးတော့တင်သွားဖို့ရှိတယ်ပေါ့နော်ဒါပေမဲ့ဒီရက်ပိုင်းမတင်ပြဘူးဆိုတာအဲ့ဒီသချင်းဆိုတဲ့ပွဲတွေဇက်တိုက်သွားနေတာအဲ့ဒီနေပွဲတွေအထူးသဖြင့်မန္တလေးပေါ့နော်မန္တလေးကငွေစံကိုသချင်းဆိုတာငါဘယ်လိုဆိုသချင်းလည်းမဆိုတတ်ဘူးကွာဒါပေမဲ့အဲသွားပြတယ်ပေါ့နော်အဲ့လိုမျိုးတွေနေပွဲတွေသွားနေရတယ်ဒီဓာတ်ပုံရိုက်တဲ့ဘက်ကတော့မလှည့်ပြဘူးအဲ့လိုဖြစ်ကြအဲဒါပေမဲ့အဓိကမိုးစံကသနာပါတဲ့ဖိုတိုမော်ဒယ်အလုပ်ကိုတော့တိတိကျကျလုပ်ဖြစ်သွားမှာပါဟုတ်လိုဝဲဖြစ်ပါပကြီးဆွဲပေးတဲ့အတွက်အဲ့လိုပေါ့နော်မိုးစံပရိသတ်တွေအခုသူဝဲဖြစ်ပါဆွဲဆွဲမဆွဲတတ်တာပဲဖြစ်ဖြစ်မဆွဲတတ်တာပဲဖြစ်ဖြစ်မိုးစံကအဲ့လိုမျိုးအဲ့လိုမမတ်ရရလေးနဲ့သူတို့အဲ့လိုမျိုးresponse ပေးရတဲ့အရန်ကိုသူတို့ကျေးဇူးတင်တယ်ပေါ့နော်အဲ့တော့မိုးစံကသူတို့ညအိတ်ခံနေတိုင်းတော့မှရှက်ခိုးတင်တယ်လို့ထင်ပါတယ်ဟုတ်အဲ့ဒီအတွက်ကြောင့်မိုးစံကိုဘာပြောလဲမိုးစံကအလေးထားတဲ့ပရိသတ်လေးဘယ်သူဘယ်နှယောက်ပဲရှိရှိတစ်ယောက်ပဲရှိရှိနှစ်ယောက်ပဲရှိရှိအများကြီးရှိလေပိုကောင်းလေပဲဘာပြောပရိသတ်တွေရှိနေရချင်းကမိုးစံတဲ့အင်အားတစ်ခုပေါ့နော်ဘာပြောအဲ့အမှုပညာရှင်တွေဆိုတာ fan တွေရှိမှအလုံးလုံးလို့ရတာလေအဲ့တော့အဓိက fan တွေများလေလေမိုးစံကတော့ပျော်လင်းလေးပါပဲအဲ့ဒါကအလိုနင်းကိုဘာမှမစားရမသားပဲနဲ့ဘိုက်ကြည့်နေရအဲ့လိုရောအော်ကားတော့မိုးစံကလေအဲ့ဒီ American brand ကိုကြိုက်လို့လေကြိုက်လို့လဲဖြစ်တာပါဘလောက်မှလည်းမရှိပါဘူးသူများရဲ့လိုလဲအကောင်းဆုံးကြီးလည်းမဟုတ်ပါဘူးမဆီးကြီးတွေပါလည်းမဟုတ်ပါဘူးဒါလေးရကြော်လေးနဲ့ဆိုတော့လေအဲ့ကြောင့်ဘာမှတော့မရှိပါဘူးဒါကကိုစပွန်ဆာလည်းမရှိဘူးဘာမှမရှိဘူးဒီတိုင်းပဲကိုပစံတကူဝဲတာအဲ့သူများရဲ့အထင်မှားမှာစိုးလို့အခုဝဝနိုင်ဆိုင်မှာပေါ့နော်မိုးစံလာရောက်တောင်းကိုအားပြီးတော့ဒီဆိုင်ကိုလည်းမိုးစံကိုဖိတ်တဲ့အတွက်ကျေးဇူးတင်ပါတယ်ပြီးတော့ fan တွေအကုန်လုံးကိုလည်းအဲမိုးစံအရင်အထက်ပို့ပြီးတော့ပေါ့နော်ကြိုးစားပြီးတော့အလုပ်လုပ်သွားပါမယ်တက်ပုံတွေဗီဒီယိုတွေဆက်ပြီးတော့ဖန်တီးသွားပါမယ်လို့မိုးစံအားပေးကြပါလို့ပြောချင်ပါတယ်